ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ဘော်တွင်၁၁ရက်၁၂လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပန္တိတနှင့်စတိဝနာမင်္ဂလာတရားတော်မိမိကိုယ်မိမိမိုက်တတ်ဒီမှာဒါလည်းဖို့ဓမ္မမိမိကိုယ်မိမိလိမ္မာရာဒီမှာဖို့ဓမ္မဆိုရစားဒီမိုက်ဓမ္မမန်ဒီလည်းဖို့ဓမ္မပဲ ဒီဝဲတဲ့ကမှီဝဲခဲ့တော့မိုက်တယ်ဆိုရမှာမှန်ပါဗျာမမီဝဲတဲ့ကမှီဝဲခဲ့တော့မိုက်တယ်ဆိုရမှာမှန်ပါဗျာမမီဝဲတဲ့ကမှီဝဲခဲ့တော့မိုက်တယ်ဆိုရမှာမှန်ပါဗျာအဲ့ဒါမင်္ဂလာသုတ်မှာတကယ်ကျွေးလို့ယနေ့ကလည်းဟောခဲ့နော်အသေးဝနာစဗာလနာပဏိတနင်းစသေဝနာပူဇာစပူဇာနေရနာအစ္စမင်္ဂလာမုဒ္ဓမာလို့ဘုရားရှင်ကရောမြတ်ကြီးကဟောထားတော့ဘုရှင်ရှင်လေးတကယ်ကျွေးလို့တကယ်တိတ
ဝိပန်ကြဘယ်သူကမိုက်တယ်လားဆိုတာလဲဝိပန်ကြတယ်မှန်ပါဗျာဘယ်သူကမိုက်တယ်ဆင်းရဲ့ဘုရားမိုက်တယ်ဆင်းရဲ့ဩပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးမှန်ပါဗျာပုဂ္ဂိုလ်တဏ္ဍာကိန်းနဲ့အဝိဇ္ဇာကိန်းနဲ့မိုက်မှာပဲမှန်ပါဗျာဝိဇ္ဇာကိန်းရဲ့မှန်ပါဗျာ ဝိဇ္ဇာကိန်းအောင်နေလို့ရှိရင်ဖြင့်လိမ္မာရာပဲဆိုတော့ဩလိမ္မာရတရားမိုက်တဲ့တရားဟာကလိမ္မာရနဲ့မိုက်တာဆိုတာပုဂ္ဂိုလ်နဲ့တရားစီပါကလားဆိုတော့ဥလာဘူးတို့မှတ်ရတယ်မှန်ပါဗျာလိမ္မာရတဲ့ပုဂ္ဂိုလ်ကမမှီဝဲတဲ့ကမှီဝဲတယ်မိုက်တဲ့ပုဂ္ဂိုလ်ကမမှီဝဲတဲ့ကမှီဝဲတယ်ဆိုတော့ပူဇာစပူဇာနေရမှာ လိမ္မာရပုဂ္ဂိုလ်ကမှီဝဲတဲ့ကမှီဝဲတယ်နော်မှန်ပါဗျာပူဇာတဲ့ကဟုတ်ပူဇော်ပါဗျာမိုက်တဲ့ပုဂ္ဂိုလ်ကမှီဝဲတဲ့ကမမှီဝဲပူဇော်တဲ့ကမပူဇော်မမှီဝဲတဲ့ကမှီဝဲမပူဇော်တဲ့ကပူဇော်ပြီးကာရနေတော့ကြောင့်သူ့အတွက်ကမိုက်တယ်ဆိုရမှန်ပါဗျာဒါဖြင့်တကယ်ဓမ္မတွေဒီမှာရှင်းရှင်းမှတ်ထားလို့ရကပုဂ္ဂိုလ်ဆိုတာပင်ကိုယ်ကမရှိပါဘူး ဘယ်လိုလာတာလဲခန္ဓာကိုယ်ထဲမှာယုံနံတရားတွေပဲရှိတယ်ဆိုတာကတိတ္တသိပြီးသားပါမှန်ပါဗျာအဲ့ဒီတရားကမိုက်လို့ရှိရင်ပြန်မိုက်ကြပဲမှန်ပါဗျာအဲ့ဒီတရားကလိမ္မာလို့ရှိရင်လိမ္မာပါဗျာဒါဖြင့်တရားဓမ္မတို့လူလိမ္မာနဲ့လူမိုက်သေးကားလို့ဆိုလို့ရှိရင်ဖြင့်လူရယ်လည်းမရှိဘူးပုဂ္ဂိုလ်တ attva လူရယ်လည်းမရှိတော့တရားကမိုက်တာကိုမှီဝဲလို့ရှိရင်ဖြင့်အဲမိုက်ရမှာပဲ တရားကလိမ္မာရာမှီဝဲမိလို့ရှိရင်မှီဝဲပါဗျာဝိဇ္ဇာမှီဝဲမိရင်ဘယ်နဲ့ဆိုကြဝိဇ္ဇာမှီဝဲမိရင်မှီဝဲပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့ပုဂ္ဂိုလ်တ attva နဲ့တရားကျွဲဆက်ွယ်သေးလားဆက်ွယ်ပါဗျာစဉ်းစားကြည့်ပါတရားကျွဲတို့ကစဉ်းစားကြည့်ပါလူကြီးတွေပဲဝိဇ္ဇာရဲ့ဝန်ထဲရောက်လာလို့ရှိရင်ဖြင့်သူမိုက်တဲ့အလုပ်လုပ်ကြတာပဲမှန်ပါဗျာဝိဇ္ဇာရဲ့လို့
ê đó cô mà đại gia thông báo ngà gì bà la la bản đi cả la sờ là vui bao nhiêu mà mai ra mi vấn đề mà mai đó đi ra cái này rồi xin bên này số ba vấn đề mà đi mà ra đi ra cái này rồi xin bản đi cả về số đó ô bản đi cả rồi bà la rồi số đó bà la lên mày ông mày rồi vấn đề mà cái này thì ra rồi thông báo cho cha mà cô rồi mai à mày bà xung về chết cha mà vấn đề mà cái này thì ai cũng xung về chết cha thì mẹ được phát thành cho tâm bà thì anh không quên cha thì anh không quên cha mấy đề sẽ là vấn đề mà với cha với số ba linh ma đề sẽ là vấn đề mà với cha với số ba có mấy ra đi mấy cái bồ đề mà mi vay ra mi vay ra sura mai lu về
ါမိဘကံတာမိဘဓာတိလိမ္မာလို့ပဲမဆုံးနိုင်ရတော့ဘေးကြဖြင့်ဓမ္မတွေ၌ခန္ဓာ၅ပါးယုံနံတရားတွေရှိအဲ့ဒီခန္ဓာ၅ပါးယုံနံတရားတွေကိုယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲခင်းနေလို့ရှိရင်ဒါအဝိဇ္ဇာကြောင့်ခင်းတာမှန်ပါပါဒီချိန်မှာမိမိဒီဘာချိန်ပါလိမ့်မလို့မေးလို့ရှိရင်ဖြင့်အဇေဝနာစပါရဏံမှန်ပါပါယောက်ျားမိန်းမကိုတကယ်ခင်းတော့မိဝဲပိဋကာလနေတဲ့တွေ့အဝိဇ္ဇာကမိဝဲနေတဲ့တဲ့အဇေဝနာစပါရဏံမှန်ပါယောက်ျားမိန်းမတွေကိုခင်ဗျာမင်းပြားကျင်ပြားဆိုရင်ဇာကြောင့်ကြဇာရဲ့လို့မိမိဝန်တဲ့ကခင်းနေလို့ရှိရင်ဖြင့်အဲ့ဒီအချိန်မှာမမိဝဲတဲ့တာကိုမိဝဲနေတဲ့အတွက်အဇေဝနာစပါရဏံလို့မှတ်လိုက်ခြင်းမှန်ပါပါဘုရားမမိဝဲတဲ့တာမိဝဲနေတဲ့အတွက်အဇေဝနာစပါရဏံမရှိတာကိုအရှိလို့ပြီးမိဝဲနေတဲ့အတွက်အဇေဝနာစပါရဏံဘုရားကဲကိုယ့်အကိုသိကြတယ်မနောပါဘုရား။ဟောဒါမိုက်ချိန်ပါလားဆိုတာတရားကျွေးသိကြပြီ။သိကြပါပါဘုရား။ဘယ်သူကမိုက်ကြတော့လို့တရားဓမ္မတွေကမေးလို့ရှိရင်ဖြင့်မသိလို့မိုက်မိတာပဲ။မနောပါဘုရား။မသိရရင်ညာမှာမသိတာကဝိဇ္ဇာမိုက်ကြကသင်္ခါရတွေလားဖြစ်။မနောပါဘုရား။မသိတာကဝိဇ္ဇာမိုက်ကြကသင်္ခါရတွေလား။ဒါသိရိပ်မိပြီ။ဥပါဝံရိပ်မိပြီ။သိမိပါဘုရား။ဒီချိန်မှာအသေဝနာစပါရဏမဲဗျာမှန်ပါပါဒီချိန်မှာပါပါလေအသေဝနာစပါရဏယောက်ျားတွေမိန်းမတွေသင်နေတဲ့ချိန်မှာတဲ့တကယ်ယောက်ျားတကယ်မိန်းမတကယ်တော့တကယ်သမီးသင်နေတဲ့ချိန်မှာဘယ်ပါဠိတော်နဲ့သွင်းကြမလို့ပါရဏသူမိုက်ဒီအသေဝနာစယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမရဲ့တော့သင်လဲမြင်လဲပြီးမိဝဲနေတဲ့တွေ့အဇေဝနာစပါရဏံဖြစ်ပါလေ။မှန်ပါဗျာ။သဘောကျ။ကျပါဗျာ။ယောက်ျားမိန်းမမရှိရဘူး။ယောက်ျားမိန်းမတကယ်ခြင်းပိဒကာရာမှီဝဲနေတဲ့အတွက်တဲ့။ကြောင်းကြနေတဲ့အတွက်ဆိုရင်နေတဲ့အတွက်ဘယ်နဲ့ဆိုကြပါ့။မှန်ပါဗျာ။အဇေဝနာစပါရဏံဆိုတာအဲ့ဒါတကယ်ကျွဲလို့ဥလာဘူးလို့။ဩငါအိမ်မနေပိဒကာရာဘာလို့နေပါလိမ့်မလို့မမင်းနဲ့တော့အသေဝနာစပါရဏံဟိမှန်ပါပါဘယ်လိုမှတ်ကြအောင်ရှိမှမရှိတာကြီးပဲယောက်ျားမင်းမှမရှိတာကြီးကိုယောက်ျားမင်းမှလုပ်ပြီးဒီကရခင်မင်းကျင်နာရဆိုရင်အကြောင်းကြဟဲဆိုတော့အသေဘာရဏံဒီမှာဒီအသေဝနာစမမီဝဲတဲ့လေယောက်ျားမင်းမှတော့ကိုမိဝဲပိကရနေတဲ့တွေ့အဝိဇ္ဇာနဲ့အထင်မှားနေတဲ့တွေ့အသေဝနာစပါရဏံဖြစ်ပါလေ။မှန်ပါဗျာ။အနိစ္စဒုက္ခအနတ္တဖြစ်တာတွေကိုယောက်ျားမင်းမလုပ်တော့ကြောင့်အဲ့ဒီမိဝဲကြရာကိုမိုက်ကြဝိဇ္ဇာကမိဝဲနေတော့ကြောင့်အသေဝနာစပါရဏံ။မှန်ပါဗျာ။ရင်းနေပါလား။ရင်းပါဗျာ။ပါတယ်လို့။အသေဝနာစပါရဏံနဲ့ဒကာဓမ္မတို့ဩတို့ရထားတဲ့ပါဠိတို့မှာမိုက်ချိန်ကိုလည်းတို့မသိဘူးဟုတ်ပါဘူးအင်းလိမ့်မတဲ့ချိန်နဲ့မသိပါဘူးဟုတ်ပါဘူးမသိတော့အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဒါတွေသွားလဲစိတ်မချသမီးလည်းအိမ်မှာနေလဲစိတ်မချသူစီကြီးမိဝဲစိတ်ကရောက်နေတာဖြူဝဲတယ်ဆိုတာမှန်ပါဘူးအဲ့ဒီရောက်တဲ့စိတ်ကဘာလဲဆိုသားသမီးမဟုတ်တာသားသမီးလုံနေတဲ့တဲ့အဝိဇ္ဇာပဲမှန်ပါဘုရားဝိဇ္ဇာဆိုတာမိုက်တဲ့တရားလားလိမ္မာတဲ့တရားမိုက်တဲ့တရားပါဘုရားဒါပြန်ဒီအချိန်ပါလိမ္မာလေးမလို့ဘုရားဟောဖြစ်မှပြရတယ်ဒကာကျွဲမှန်ပါဒကာဓမ္မတို့ကျွတ်တဲ့အိမ်မှာပါကျွတ်တော့ကျွတ်တဲ့အိမ်ကျွတ်တော့သာသမီနဲ့ကျွတ်တော့တူနေတာဘာဖြစ်ရှိသေးဆုံးလို့မသိတဲ့ပုဂ္ဂိုလ်ကဖြင့်ဘာပြန်မှမရှိဘူးလို့သူစိတ်ထဲဥပါအောင်ခြင်းမခြင်းခြင်းပါဘုရားခြင်းတော့ခြင်းနဲ့တတမေရာလုံးကဒကာဓမ္မတွေဘယ်ခါကာလမှာယောက်ျားမင်းမအစ်စ်ကယ်လို့မရှိဘူးမှန်ပါပါဘုရားတခုသောတရားဖြစ်ပြီးတခုသောတရားပြည့်တခုသောတရားဖြစ်ပြီးတခုသောတရားဖြစ်ပြည့်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ကြတာဆက်မနေဘူးလားမှန်ပါပါဘုရားအိစ္ဆရာတရားတွေကဆက်မနေဘူးလားမှန်ပါပါဘုရားအဲ့ဒါတော့မမှီဝဲမိဘူးမှန်ပါပါဘုရားသာသမီဖြစ်နေပဲမှီဝဲသုံးဆောင်မိတယ်ဆိုတော့အဇေဝနာစမမှီဝဲတဲ့ယောက်ျားမင်းမအစ်စ်ရှိသေးရောနိုင်
Bí vô nà mì vè nì rò chào á dê vô nà sa bà lê nàm chú bà lê. Dạ bó bà. Á dê vô nà sa. Ô rà gà rà mà rù. Sá tăng dìa lùm bà chết rù rì bà. Bè lùm nè bè bà lì rò tàn nhà nhì nhô bì nè gà bà lê mà lè rù u lạ bù gà khai sáng. Ô già rì. Ô già rì rà gà rà mà rù. Á dê vô nà sa bà lê nàm nè rì sinh cung hè. Cái hình dì rù nè bè. Nè xì lè yè miyà bì tà rì tà mì rì mì rì mì tì thông gà bì rì gà lạ. Nà xông bì, mì phê lục dè bà gò rì khóng nè vun già rò. Bà mà tà rì bà lì mì rong sà rò. Lù mái mà tà. Bà lù sò già. Lù mái mà tà. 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 Lù mái Thế đó đấy. Đúng không? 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 Thế cả đồng bà rì nà nà dì bió rà là bà lì đồ nè nhì bió rà là. Bốc đà nì bọc bà lì đồ nè nhì bió rè. Khi mẹ rì mặt thả rè ưu xà dìa mình là tụng nè nhì bió rè. Đúng không? Đúng không? Bà nè nè dìa bà lì. แต่ปูจาซะปูจาเนี่ยนําဖြစ်ပါဘူးမဖြစ်ပါဘူးပูจาซะปูจาเนี่ยนําကိုမဖြစ်ပါဘူးဆိုတော့ဩခင်ဗျားတို့ဒီတနေ့လုံးအနေနဲ့အာဒေဝနာစဘာလနာအသေးနဲ့အာဒေဝနာစဘာလနာဒီလက်ခါသာသေးတယ်သမီးသေးတယ်မိသေးတယ်ဆိုလို့ရှိရင်မြေကြီးငယ်ကြကြတယ်ကြပါဘူးတကယ်ကရုံနာဖြစ်ဖြစ်ဒီပဲလို့ရှုမိရလားရှုမိပါဘူးမရှုမိတာ၄ကြတယ်အသေး သူများတွေပြန်တော့လည်းအာသေနာစဘာလနာကိုဝတ်ဖြစ်ရပါဘုရားကိုယ်တွေပြန်တော့လည်းတခါမှဒီအနေအထားတွေဒုက္ခတွေနတ်တွေပြိုးမိတယ်မရှိတော့ဘူးငါအာသေနာစဘာလနာတယောက်တော့ပြုတ်ပြန်မဟာမှန်ပါဗျာတခါကျော်သွားပြန်ပြီမှန်ပါဗျာအမလီရာတဲ့နေရာဓမ္မတွေမသာတွေဘို့နေရာတာပြန်သက်နဲ့မြပဲလို့တခါသက်ဆူစမ်းပြန်မှန်ပါဗျာ มาไล่แต่มาตาแล้วไม่ไล่ไงมาแล้วไม่ไล่เอาบ่เนี่ยมากลางเลยไล่อ่ะมาตาดิเนี่ยมันแน่ล่ะอูบ่เนี่ยแน่ครับอ้าวบางตาดิเนี่ยก็ต้องไม่เลยสิงั้นแหละสุบะเออมันมีว่าแต่น่ะมีว่าก็ได้หลุมไม้มาตาดิโพเลยอ่ะเนี่ยไม่รู้สุจักป่ะไม่ครับเตะนี่ชาญญาณเนี่ยเสร็จแล้วมาดีๆอ่ะหุบบาละตุงตาตะเมหูดออ่ำกูผุบไปดึกาละ အဝိဇ္ဇာဖြုတ်သားသမီးဟူသောအမှတ်ကိုဖြုတ်ပြီးတဲ့ကာလသေသွားရှာသလားငါဟူသောအမှတ်ကိုဖြုတ်ပြီးတဲ့ကာလသေသွားရှာသလားငါမှဖြစ်ရလေခြင်းဆိုတာနဲ့နေပြီးငါမှဖြစ်ရလေခြင်းဆိုတာနဲ့သေသလားလို့မေးကြည့်တဲ့ခါကျတော့ပုဂ္ဂိုလ်တ္တဝါတခါလေမရှိတာကိုအရှိလို့ပြီးတဲ့ကာလမိုက်သွားလေမရှိတာကိုမရှိတာဘူးဒါဖြင့် ဒီမှာဗာမသာခေါ်ကြမယ်လူမိုက်မသာဘာလို့လို့သုံးတော့ဗာတဲ့တခါကျော်ရေကုမသငယ်ပြန်သိနေတယ်လို့ငို့တို့မင်္ဂလာတို့ခွင့်ရတင်တော့ရှိသေးတယ်လို့အားမလို့မနေနဲ့ဒီချိန်လေးပြန်မိတာကိုတော်သေးအောင်မေမမှန်ဒီမင်္ဂလာတို့တိုင်းကိုပဲခင်ဗျားတို့ကမဖြစ်လာလို့အခက်ကြီးကြုံနေတယ်လို့ဆုံးခဲ့ကြချမနော် ကျေကျေမိမဆိုတာကလေးရှိမရှိမရှိပါဘူးအနိစ္စဒုက္ခအနတ္တတွေတော့မရှိပါဘူးတကယ်ရှိတာတွေကိုမှီဝဲသေးသွားလို့ရှိရင်ဒါတွေနှလုံးသွင်းသေးသွားတယ်မှီဝဲတယ်ဆိုတော့နှလုံးသွင်းတာပဲအဲ့ဒါကြတော့ပူဇာကြပူဇာနေရနာပါဠိတာနိစ္စသေဝနာဖြစ်တယ်ပညာရှင်များမှီဝဲတာအဲ့ဒါအနိစ္စအနိစ္စလို့သိတာဒုက္ခဒုက္ခလို့သိတာအနတ္တအနတ္တလို့သိတာပညာရှင်များမှီဝဲတာအဲ့ဒါကြတော့ ပူဇော်ကြပူဇော်နေရနာပူဇော်လိုက်တာကိုပူဇော်သွားဓမ္မတွေပူဇော်သွားမှန်ပါဗျာအနိစ္စဓမ္မဒုက္ခဓမ္မအနတ္တဓမ္မတွေပူဇော်ပြီးဒီကလာသွားတယ်မှန်ပါဗျာခင်ဗျားတို့သေးတဲ့ဥစ္စာတွေငါတို့ပြည်ပဲလို့နေငါသားလေးပဲလည်းနေမှုဆိုမပူဇော်လိုက်တာပူဇော်သေးသွားတယ်လူပိုင်းမသာမှန်ပါဗျာဒီနေ့ကဘုရားဘာမသာနေလဲခင်ဗျာသုတ်တန်သွားကျင်တော့မသွားပါနဲ့ဗျာနမောဆိုးလာတယ် นำมาโซดะเลยไม่ประทานให้เรามาตั้วจักบาเนี่ยธรรมะรู้ลุไม่มาตั้วเสร็จแล้วเนี่ยพระองค์นี่เป็นไปในกาละเอ้ยเสร็จจะเหมี่ยวเวญญาโซดะลุไม่ตั้วอย่างลังกะไปเลยบ่ครับจุลันโลลังญินเตยครับเอ้อล่ะเจ้าพระองค์นี่กาธรรมะนี่วิปัสสนาเกณฑ์อาเวนาสะบารณา
ဝိပါဒနာကင်ဘယ်ကျွေးအိမ်မြင့်နေခြင်းမျိုးရှိရဲ့မရှိပါဘူးခင်ဗျာသို့တော်လည်းမိုက်တဲ့ဆောင်မသက်သေးတော့ပျော်သေးရဲ့ဘုရားပျော်ရက်ပါဘုရားရင်းနေလားအိမ်မလူမဖြစ်ရတာကိုပါဘုရားဘာအိမ်မလူမဖြစ်ရတာဒါရဘာကြောရုံကသာပဲဒါဘာသာသမိဒါလေးကဘောဒါလေးကမြည်လေဟုတ်ကဲ့လားဗျအိုးဟုတ်ပါတယ်ကျုပ်သမီးကြီးကမွေးတာပါအမှန်ပါမိုက်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့သဘောကျပါလားမိဝဲတဲ့ကမိဝဲနေတာလားမမိဝဲတဲ့ကမိဝဲနေတာကဲဒါကတည်းကဘုန်းကြီးကရှုံချပြောတာလားခင်ဗျားတို့မိုက်ပုံကလွန်နေသလားရှင်းကြပါလားရှင်းပါဘူးကဲတော့ဗျာဓမ္မလေတဲ့တသံတရားလုံးကမှယောက်ျားမိန်းမဆိုတာပြောတာရှိတယ်တကယ်ရှိတာမဟုတ်ပါဘူးနော်တကယ်ရှိတာမဟုတ်တော့ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ရုပ်ကလေးရှိလိုက်ဖြစ်လိုက်ပြဲလိုက်နာမ်လေးရှိလိုက်ရောဖြစ်လိုက်ပါဗျာအင်းမိစ္ဆာလေးတွေဒုက္ခလေးတွေအနတ္တလေးတွေဒုက္ခသစ္စာလေးတွေဆိုတာမသေးကြဘူးအဲ့ဒါလေးတွေရှုပြီးနေတဲ့အခါကျတော့အဲပဏိတာမို့မှုဝဲလင်တာမှုဝဲနေဒါလေးတွေရှုနေတော့ဗါတဲ့ပဏိတာပြည့်နေလို့မှုဝဲတဲ့ကမှုဝဲနေတယ်ဆိုတော့ဧကဤသို့မှုဝဲခြင်းဖြင့်ဥတ္တမမြတ်သောမင်္ဂလာနိဗ္ဗာန်မင်္ဂလာသို့ရောက်သည်ဟောတိဖြစ်မှန်ပါပါဘုရားဒီလိုတော့လည်းနိဗ္ဗာန်မင်္ဂလာရောက်မှန်ပါပါဘုရားသဘောကျပြပါဘုရားဒါဖြင့်ဒီနေ့ဘုန်းကြီးပါသင်လိုက်တော့ဆိုရင်တကယ်ကျွေးရင်းပြီရင်းပြီပါဘုရားပါသင်လိုက်ပါလိမ့်မယ်မင်္ဂလာတော့အော်အသက်ဘယ်လောက်ရှိပါလဲအသက်ဘယ်လောက်ရှိပါလဲမလဲဆိုတော့60ကျော်ပြီဒကာအောင်တော့မဆွဲရဘူးလားဟုတ်ပါဘူးမင်းကမင်္ဂလာတော့ရှိသေးလားလို့ဆိုအိုးကျုပ်ကမင်္ဂလာတော့ဒီနေ့မှစတတ်တာမှန်ပါပါငါတို့ကလည်းစားတော့မှသာရှောက်ဖတ်တတ်တာကရှိတာခန္ဓာရင်းနဲ့မစတတ်ဘူးမှန်ပါဗျာအခုတော့ခန္ဓာနဲ့စက်တတ်ဗလားစက်တတ်ပါဗျာဒါယောက်ျားတွေမိန်းမတွေတွေ့ပြီးဒီကလာနေတော့ဒါယောက်ျားစစ်ဒါမိန်းမစစ်ဒါသားစစ်သမီးစစ်ဆွေးစစ်မျိုးစစ်ဆိုတော့အနိစ္စဒုက္ခအနတ္တတွေကိုသာသမိစဉ်မင်းညာတကလုံနေပြီးပေါင်းတဲ့နေကြတဲ့ကောတကယ်ဖြင်းနေတဲ့ကဥပါဝရွတ်စမ်းဗျာဒါမှားသေးတာမှားပါဘူးမမှားပါဘူးဒီကကျော်လို့ဘုလားဘုလို့မှားသေးတာမှားပါဘူးဗျာမမီဝဲကန်တာကိုမရှိတာမီဝဲနေတယ်မရှိတာမီဝဲတာသိလို့လားမသိလို့လားမသိလို့မသိတာကဝိဇ္ဇာဗျာသဘောကျမသိတာကဝိဇ္ဇာမီဝဲတာကမိုက်တာသဘောကျမီဝဲတာကမိုက်တာဖြစ်နေတော့ဒီသူဒီပုဂ္ဂိုလ်ဘယ်ပါဠိတော်လဲသုံးမှာမယ်ဘာရဏသမိုက်တော်ဟာတဲ့အပြေနာသမမီဝဲတဲ့လားမီဝဲနေတယ်ရှင်းမလားရှင်းပါဘူးအဲ့တော့တတိယတော့ဘုရားသူသူနဲ့တွေ့သစ္စာလေးပါးတရားတွေဘုရားရင်ဟောဘာကြောင့်ကြွတမ်းမွန်ပါလိမ့်မလို့ဆိုတော့အိုးဒီတိုင်းဖြစ်နေလို့ဘယ်တိုင်းဖြစ်နေပါလဲဘာလို့လဲရောက်လိုက်ပါဩဒါဖြင့်ဘုရားတွေလွန်တာကားကြံပါဦးအခုတောင်မှဒီဆရာသမားနဲ့တွေ့လို့ဒီချိန်လေးမှာမှဒီကအတေနာသဘာရဏံဆိုတော့သိတာကိုမှန်ပါဗျာအတေနာသဘာရဏံဆိုတော့ဒီချိန်လေးတောင်မှခုမှသိပါတယ်ဆိုတော့တကယ်ကျွေးကမနာပါနဲ့မှန်ပါဗျာမင်္ဂလာသုစသင်ရသေးတယ်ကျွတ်တို့ခုမှသင်ပုံးကြီးရှိသေးဘလို့လို့သူများကပြောတော့ပါဗျာမှန်ပါဗျာသင်ရတော့သင်ပုံးကြီးတွေမှာနိဗ္ဗာန်ရောက်တရားတွေကိုမှမယူတာမဆတာလို့ဖြစ်နေတာဥဒ္ဓကူရမှန်ပါဗျာကဲခုရှင်းမလားရှင်းပါဗျာအဲ့ဒါဖြင့်အတေနာသဘာရဏံဆိုရယောက်ျားမိန်းမမဟုတ်တော့ဘူးယောက်ျားမိန်းမမှတ်ပြီးခင်မင်းနေကြရင်ဘာဆိုကြကဲဒီကအောဒါရီအတိတ်ဆာတွေပဲဒုက္ခတွေပဲအနတ္တတွေပဲလို့သူများခန္ဓာရှိစုကိုယ်ခန္ဓာရှိစုငါတို့ဘာယောက်ျားမိန်းမဆိုတာမရှိပါလားလို့ဥပဒနာဉာဏ်လေးနဲ့ရှုနေတဲ့အခါကျတော့ပန္ဒိတာနင်းစသေဝနာဘယ်လိုဆိုကြပါအော်ပညာရှိမှုပညာရှိမှုဝဲလိုက်တာမှုဝဲနေတယ်ဆိုတော့ဧကံဤသို့မှုဝဲပြန်တာမှုဝဲလိုက်တာမှုဝဲနေတဲ့ဥတ္တမမြတ်တဲ့နိဗ္ဗာန်ဟုဆိုတော့မင်္ဂလာမင်္ဂလာမြည်သည်ဟောတိဖြစ်မြတ်သောနိဗ္ဗာန်မင်္ဂလာကြီးရပါလေမှုဝဲတဲ့နာမှုဝဲတော့ပါတယ်ဒါဖြင့်ဒီရေရာထဲမှာမင်္ဂလာသုတ်တိုက်နေတဲ့ပုဂ္ဂိုလ်တွေ
မင်းရဲ့ပုံမှာအဇေဝနာစဗာလနာကတင့်နံပါဗန္ဒိဇာနေစဒေဝနာကနှင့်နံပါတင့်နဲ့သေးသွားတယ်နှင့်မရောက်ဘူးမရောက်ပါဘူးဘယ်နဲ့တို့ပါအာဒါကတည်းကလုံလုံပုံရှင်နေမလုံဘူးလားမလုံပါဘူးနောက်ကရဟန်းတော်မလုံဘူးလားဘယ်တော့ရရတဲ့ပါဠိကငယ်တုန်းကရရရတာဟောဒီဥစ္စာနော်ငယ်တုန်းကပဲရပြီးတန်းရတော့လေရတာပဲရှိတာပဲတရားကျွေးဒီအရဆောင်ရမှာဒီအရဆောင်ရမှာလို့သိရတာမသိပါဘူးသိပြန်တော့လေပုဂ္ဂိုလ်ပဲလှဲ့တော့ပုဂ္ဂိုလ်ကမိုက်တယ်လို့ထုံးစံများရှိရတယ်အကျဉ်းတရားကပိုက်တာမဟုတ်လားပုဂ္ဂိုလ်ကငါကိုယ်ကိုယ်ကရှိရတယ်အဲမိုက်တယ်လိမ္မာတော့မိုက်တာကဝိဇ္ဇာလိမ္မာတော့ဝိဇ္ဇာဒီငရုကခြေလဲနေတာခမရတို့ကပုဂ္ဂိုလ်ပဲလှဲ့လဲလှဲ့လဲသွားတော့ပုဂ္ဂိုလ်ဟာငကိုယ်ပဲလည်းမရှိဘူးမိုက်လည်းမမိုက်ပါဘူးမှန်ပါဗျာသဘောကျငကိုယ်ဟောတကယ်ရှိဟုတ်ပါရဲ့မှန်ပါဗျာတကယ်ရှိမှဗုဒ္ဓကြီးကမိုက်တယ်လို့ဆိုရရင်လည်းခက်တယ်ခက်ပါပါဗျာလိမ္မာတယ်ဆိုရရင်ခက်ပါပါဗျာဒါင်းဒါဖြင့်ဒကာဓမ္မတို့အနိစ္စဒုက္ခအနတ္တကိုမိဝဲသုံးသပ်ဆင်ခြင်းနေလို့ရှိရင်ပန္ဒိတာနိစ္စသေဝနာအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တဥပါဒနာရှုနေရင်ဘယ်နဲ့ဆိုကြမလဲ။ဘောင်ရှင်းနပ်ပါလား။ရှင်းနပ်ပါဗျာ။ဒါပြန်အနိစ္စဒုက္ခအနတ္တကိုရောက်ရောမင်းမလုပ်ပြီးထင်းနေကြရင်ဘယ်နဲ့ဆိုကြပါ။အနိစ္စဒုက္ခအနတ္တဘောအနိစ္စဒုက္ခအနတ္တပဲရှုနေတယ်ဆိုရင်တော့အမှန်မင်းကတော့ဘူးမှတလုံးနေချပေးရတယ်။ဒီကနေ့ဟမ်ဘုမာရပြရတာပဲဆိုတော့ဇာဒါဝိပဿနာဉာဏ်တော့ခင်ဗျားတို့မင်္ဂလာသုလို့အောက်မဲ့နေတဲ့ဝိပဿနာဉာဏ်လာလိမ့်မယ်အဝိဇ္ဇာကဝိဇ္ဇာဖြစ်လာတယ်ဆိုတော့ဇာသိကြပါတော့ဘုရားဘုရားကဘာဖြစ်လာရောက်ကြမင်းမဟူသောထိမ့်မှန်တဲ့ခင်ဗျားမင်းကြီးကျင်သားကြစိုးရင်ကြလို့ရှင်းဖြင့်တဲ့မသိလို့ဖြစ်ကြအဲ့တော့ဒကာဓမ္မတို့အသေးဝနာစဘာလနာဖြစ်ပါလေမမီဝဲတဲ့ကမူဝဲသားကြောင့်ဘာလနာသူမိုက်ဆိုတဲ့အဝိဇ္ဇာလားဖြစ်မဖြစ်ဘူးလားဖြစ်သိကြပါလားသိကြပါဘူးအဲဒါဖြင့်အနိစ္စဒုက္ခအနတ္တကိုရှုပြီးအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တကိုသိမီဝဲနေကြမယ်ဆိုရင်တော့ဘယ်လိုဆိုကြပါဘာဏိတာနိစ္စဆိုရင်ပညာရှိမှသူမီဝဲတဲ့ကမီဝဲရှိတာမီဝဲနေတာကောအမိုက်ပါသေးရဲ့အဲ့ဒါကျတော့ဝိညာဉ်ဖြစ်သွားဗာဏိတ္တာနိစ္စသေဝနာအဲ့ဒီကြတော့ဘုရားကဧကမင်္ဂလမုဒ္ဓမာမိဗ္ဗံတိဟုသောမင်္ဂလာကွာပန္နိတ္တဖြစ်မှကိုယ်ခံရတယ်ကွာမိဗ္ဗံတိဟုသောမင်္ဂလာပန္နိတ္တဖြစ်မှကိုယ်ခံရပါတယ်ဒါရင်ဒါဖြင့်တသံတရားလုံးကျွတ်တို့ဝိညာဉ်ဥဒ္ဒဘာရိဝိညာဉ်ဥပ္ပိသတိမဖြစ်ခဲ့တာဒီဘဒုဘာလုံးနေခဲ့ကြတယ်ဆိုတာပေါ်ပါပြီ။ကဲပါဠိလေးရုပ်ပါ။အာသေဝနာစဘာဝနာနဲ့နေခဲ့ကြတယ်။တခါကျအခုတောင်တယ်ပြီးကာလပဏိတ္တနိစ္စသေဝနာကနေနေပြီနော်။နေပါဘူး။အဲရောက်သွားလို့ရှိရင်ဘာဖြစ်မယ်လို့စိတ်ကူးကြတယ်ဆိုတော့မပြောတတ်ပါဘူး။ဟမ်။အဲရောက်ရင်ဘယ်ဟာကိုနှလုံးသွင်းကြမယ်ဆိုတဲ့ဥစ္စာဒီတကယ်ကြွေရောက်ရောက်ချင်းစဉ်းစားပါဘုရားဟာတမိပဲသွားတော့မြည်ပဲဘလူယူသွားတော့အစရှိသည်မဲလိုက်လို့တကယ်ထင်လိုက်လို့ရှင်ဖြင့်ဟာအိမ်မမရောက်တော့လေကားတဲ့ခါရှိသည်မိုက်ပါပေါ်လားမဆွနိုင်လဲဆွနိုင်အဲ့ဒါဆိုတော့ဒီဒီကစဉ်းစားပါဘုရားသူသူနဲ့လွဲခဲ့တာဒီအတုနာစဘာဝနာကြောင့်လွဲခဲ့သဘောကျဗန္ဓိတာနိစ္စသေဝနာနဲ့ကတွေ့ကြရမယ်ဆိုလို့ရှိရင်ကိုယ်ခန္ဓာထဲမှာဖြစ်စေ၊ဒုညခန္ဓာဖြစ်စေ၊အနိစ္စဒုက္ခအနတ္တကိုညာနဲ့တွေ့မယ်ဆိုရင်ဗန္ဓိတာမှုဝဲတာအေကမင်္ဂလာမုဒ္ဒမံဆိုတဲ့အတိုင်းအေကဣတိယတိဥဒ္ဓမံများသောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရရောက်နိုင်သည်ဟောတိဖြစ်မဆိုနိုင်ဘူးသဘောပါပါဒါဖြင့်ဒကာကျေဒကာသစ်တို့အားလုံးလက်သေးတော့ပင်တဲ့မြင်ပေါင်းတော့သာသုဂတိနိဗ္ဗာန်သွားတာရှိတယ်ကွာပြန်လာတယ်အပယ်လေးပါးကြီးသွားတာပဲလို့ဖယောင်းဟောတော်မူတာဒီပါဠိနှလုံးနဲ့ခွဲလိုက်ရင်သိကြတယ်သိပါပါဗျာကဲခင်ဗျားတို့
ไอ้เนี่ยบ่าวจ๋าตรงนี้ติดไล่เนี่ยบ่าวจ๋านี่เนี่ยบ่าวจ๋าจ๋าอยู่เนี่ยบ่าวไล่แท้ๆกันเว้ยบ่าวแม่นี่แก่ตรงซะรอโอเคพี่แก่พี่เค้าเนี่ยว่าแท้พี่ก็นี่แก่ได้จ๋าจ๋าล่ะพี่จ๋าจ๋าเนี่ยไม่จ๋าเลยคือได้จ๋ากันเลยอุบาหมั่นมุล่ะครับจ๋าเนี่ยปรมาก็เอ้ยกรรมมานี่แก่แล้วจ๋าก็ตั้งนี้เนี่ยนี่แก่แล้วจ๋าก็นี้เนี่ยนี่แก่เลยซะรอ อัตถวนาสภาวนาဖြစ်ငမီဝဲနာမီဝဲပြီးကြားနေတာပဲမှန်ပါဗျာသဘောကျအဲ့ဒီတော့ကိုအမေတော့ဆုံးလေးကြွေးတာကနင်းနေအัตถวนาဘာဝနာကမှန်ပါဗျာငါသီလာလေးခံတာကနင်းနေအัตถวนาသောဘာဝနာကဟိုးအနာပေါက်ကြမြဆေးကမပြောတော့ဘူးမှန်ပါဗျာရင်းနေကြလားအနာပေါက်ကြကရှေးကပြောတော့ပါရဲ့ပြောမှာဟုတ်ပါဘူး ย่อมมาหอบบ่ยิ้มนี่ล่ะอมลีธรรมะเนี่ยถ้าเราပြောเลยชื่อเห็นดาเพียงอ๋อโตดิละเล้บ่ตินเนี่ยเมียนหมอกหลอกตาตุติในบันตัวได้จันทาเปยที่ตัวได้กว่านี่วันนันดายะพอดาเนี่ยพญาผู้ขันให้อะไรรู้สูจินได้ล่ะรู้ครับงาผิดถึงในไก่ไก่ตาหลุပြောเลยชามาไก่ครับทบอดจักล่ะพญาผู้ขันให้อะไรสมละงาผิดถึงในไก่ไก่ตาสมละ อ๋อดาเพียงซ้อมมาไปอ่ะมั้ยหลูดิดีๆๆเว้ยถ้าเกิดจะเสียไม่ใช่ครับเย็นนี่ล่ะอมลีธรรมะนี่บ่อิงจำมาต้องซื้อเองดิครับบาผิดต้องบ่ได้จะซื้อเองบาเลยเนาะอิงจำอาเสวนาสัพพานังลุกต่อมะลุกเย็นนี่ล่ะอิงจำบาลงมาซื้อดิครับก็ซื้อดีกว่าบาเลยก็ต้องได้ไม่แตกขันก็อะไรก็เอ็นอาเสวนาสัพพานาดีเนี่ยหลุไม้งานนี่แหละเนี่ย ลุไม้ไส้บ่อได้เนี่ยพระสุรุด้วยได้เนี่ยโชว์ไปกันล่ะปาณิฏฐานเนี่ยซะเทวนาเนี่ยอลุ่นน่ะตั้วไปอลุ่นน่ะแตกไปอ่ะทะโบจักอลุ่นน่ะตั้วไปแล้วเออนี่เลยสิปาณิฏฐานเนี่ยซะเทวนาสอเลกะต้องดิไม่กะบ่ได้ดะกาเลกะต้องดิแตกกันเนี่ยแหละไม่ญาณพุญญาณยะไหนมาดิทะโบป่ะจักครับไกลดาภิญดาก็มงคลตุบปาลีดอเนาะ ตัณหาปาลีดอกก็ดิโลดาเวทนามิจฉาดอปัตตะดอเวทนามิจฉาดอปัตตะดอมิจฉาทิฏฐิปหิยติเวทนาโลဖြစ်စေခန္ဓာထဲမှာစိတ်စေသိဖြစ်စေจันดาဖြစ်စေဖြစ်ပြည့်ရှုပြီးအိဋ္ဌာလို့ရှုလို့ရှင်ဖြင့်မိจฉาทิฏฐิปหิยติအဝိဇ္ဇာပယ်ဆိုင်တကွာ อวิชชาเปรไล่เจอเด้อดกาธรรมะครับดีโลมาอนิจจังทุกขังอนัตตะไม่ใช่ผู้ส่วนนี้จังวิชชาอุปิสสติกว่าตันอุปาลีดอกครับตบอดจักครับดาเพียงดกาธรรมะโตวิเวณวนิจจังทุกขังอนัตตะโลไม่ติดอยู่ชื่อเพียงอมสิกโกอนิจจังทุกขังอนัตตะโลไม่ติดแก่โลชื่อเพียงดกาธรรมะโตวิชชาอวิชชาอุปิสสติดกาธรรมะนี้ไม่ได้ตัวล่ะครับ ดาวิธิก็เปลี่ยนแล้ววิชชาอุปิสสติครับตบอดจักแล้วอย่างเวทนานิสสะดอสานาดอปัตตะดอวิชชาอุปิสสติเวทนานิสสะดอสานาดออัปปัตตะดออวิชชาอุปิสสติพอดีบาลีดอเนี่ยตั้วไก่ครับไม่ไก่พูดอ่ะเอมะติยังวิชชากูติยังบาบาดิอ๋อเดี๋ยวธรรมะนี่เค้าเรียกว่าก็ มมุยวะเนี่ยน่ะมุยวะได้เฉยๆตะเนี่ยลงมา24นาทีขึ้นแต่เนี่ยก็เนี่ยมมุยวะเนี่ยน่ะมุยวะเนี่ยล่ะก็24นาทีเนี่ย3มาแล้วขึ้นเลยมั้ยทีนี้24นาทีแกมา24นาทีเนี่ยตะนาย23นาที23นาที23นาทีเนี่ย3มาแล้วตะชู่แต่ละ3มาตอนไม่ปี้บ่ครับทําไมอะปี้แล้วกัน24นาทีอะปี้แล้วกันอะเสนาสะบารณาเนี่ยปี้ตัว นี่แหละจ้ะแล้วแม่งก็ไปตั้วแม่งก็ไปตั้วแม่งก็ไปเอาอยู่แม่งก็ไปไว้ดิตรงนั้นก็ได้ไปสู่จักมั้ยอะเปลี่ยนจ้ะแล้วแม่นี่ยังไม่ไหวแก่แล้วแม่งต้องกล้วยเนี่ยจ้ะแล้วแม่นี่ตูดิผิดกุนน่ะดีจ้ะแล้วไปผิดเปลี่ยนเนาะตั้วไปกว่าแล้วไอ้จ้ะงาได้ไอ้ต่อมั้ยซะรอตั้วไปกว่าบาดีเปลี่ยนตั้วไปดิโอ้เกลียดเสียแล้วก็ไปเลยล่ะ แม่นี่ตูดิผิดล่ะอาเสวนาสะบารณานี่เว้ยสระยิ้มนี่ล่ะเออล่ะเจ้า
Thì đi ra, nếu bạn nhập đề, thì ra bạn xin nhá rồi lê, để các em mà đi mà tốn đạm, mà nốn đạm, mà chá ra đề rồi, ưu bảo, ạ tốn nào. Mà nào vậy là? Dù đấy mà hô lộ lê, ná lê lê lê, thì ra lê mà mà đi. Thôi đó, ạ tốn là chá ra phô giả, xe rong tâm hóa rong đi à mà. Thì các em nếu mà vẫn là cùng. Thế này là tên mong như cùng người ta về, ta đi ra ra người ta về. Ô xe ra ra mẹ lưu mai mà mùi quên là quá. Lưu mai sẽ là bố cụ chung dạy. Mà hồ bố có hông mũ đề quá, ế đi mũ đề lưu sổ ra. Bố có hông cái giá thơ mà quá, ế đi được bố cụ này mà bóng nghe sổ ra. Tu là bố cụ với chung dạy. Quân đề đi ra là ế là. Mấy giờ là hồ bố cụ gà là hồ bố cụ gà mấy giờ là hồ bố cụ quân đề đi ra là mấy giờ. Ê tu đi ra như mẹ mà kênh này rồi, dưới tên nam hồ phu. Mẹ đi gà lời xe nhỏ ra mẹ ta mộc mẹ tui mộc mẹ mi mộc vụ. Thì lúc đến nà ra mộc đó, mẹ hà hò tu nè bao nhiêu mẹ biết lên mẹ. Mà là hù lạ. Mà là mẹ nè tu nè xe, mẹ xô ra ra gà rì thì bà tu xô ra bà. Ê là hù hà tu tất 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 tên nói chả bè. Mà là hù lạ. Tu tất tất tên tôi đò khám nhá rì bà lạ dây rì chì lạ rì bà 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 lù bà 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 xem mà kia đi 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 ấy ra mày là một mà sao nên bạn nhà này biết rồi, nhà này là, bạn đi ra nên sao tiêu vân ai cũng lúc chạy, ấy ra mày là một mà không chết được, nhà mày lúc chạy này rồi, mấy bạn nhà này để sửa rồi, phải ai rồi phiền, đang ngủ hôi sét, hả, nãy đi về nãy từ giờ đi chạy này là u bao ung lâu rồi vậy, nên bao nhiêu? Ê, này làm gì anh lúc bao cổ bao cái lại? Ủa, tôi nói sao vào nó mà đi xúc khỏe này? Đi ra cái số tiền, đi ra cái thao khăn, để không mà mua vụ. Đi ngay cái này rồi, chỉ là lại cái này cái gì? Phần này tôi đưa mà sinh nhật cho đi là chỉ đưa cái gì? Cháu sẽ chọn. Phần sinh nhật là bỏ vào đi. Đi mà bên này đâu? Mà bỏ vụ cháu sẽ cho mà cũng bỏ lại ra. Cũng mà bỏ lại ra. อําเภอสนนี่ก็โดดๆดิแม่นาตุงาโดดจ้างอาชาตะเรลูกนี่น่ะดิเปิมมาดิเพิ่นนี่จ้างสนนี่นี่ดีกว่าเรียกว่าบ่ลงจ้างบาดิ6เทยอยินดีบ่ล่ะอําเภอซัวละเปิ้ลเพิ่นโดดๆแล้วมาก้าวเปลี่ยนเปลี่ยนกันน่ะสุดแรกด้วยเอมนาพูดตําบาดิครับได้ดาเพิ่นนี่สนทุกข์อนัตตะมีไว้เลยสิเพิ่นน่ะสุจัง ယောက်ျားမိန်းမတကယ်ခြင်းပေးကြတာတကယ်ဆွေးနေရရင်ပေါ်လာပြီအဲဒါဖြင့်တရားဓမ္မတို့ဝိပဿနာလုပ်ကြပါစို့ငါဒီလူမိုက်လားလူလိမ္မာလားဆိုတော့ဝေဒနာနိစ္စဒေသနာတော့ပတ်သက်တော့မိစ္ဆာဒိဋ္ဌိပဟိယတိအဲဒါဖြင့်တရားဓမ္မတို့ခန္ဓာ၅ပါးဝိပဿနာရှုကြစို့နော်ဒါမှဗာဏိတဖြစ်တော့မှာ ယောက်ျားလေးလားမိန်းမလေးလားခန္ဓာ၅ပါးလေးလားခန္ဓာ၅ပါးလေးဩခန္ဓာ၅ပါးလို့သိလို့ရှိရင်ယတ္ထဗုဒ္ဓညာတခါကျွေးရသပြုလာသဘောကျပါဘူးအသေးဝနာသဗာရဏမဟုတ်တော့ဘူးဗန္တိတာနေသသေဝနာလေးဖြစ်လာတော့မှယတ္ထဗုဒ္ဓညာရသရှိသေးသဘောကျလားဗန္တိတာနေသသေဝနာကိုနှလုံးသွင်းတော့မှာဘာတော့ ယောက်ျားဘုရားညာယောက်ျားရှိသေးတယ်ကဲဒီအားလုံးတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားဆိုတော့သမှုရိသ္သရာယောက်ျားမိန်းမအရှိကအဲခန္ဓာ၅ပါးတွေကယခုလူတွေကလည်းကြမန်တွေကလည်းဟိုဘက်ကဒေဇွဲထိုးတရားဓမ္မတွေအိုက်ဖူးလားအိုက်ပါဘူးဘာဝေဒနာပါလဲအဲဒုက္ခဝေဒနာတစ်လုံးနဲ့ကိုင်လိုက်ဒုက္ခဝေဒနာတစ်လုံးနဲ့ကိုင်လိုက်အဲဒီထဲမှာအိုက်ကြဘူးလို့ဆိုဝေဒနာအိုက်တာ အိုက်တာဘယ်လိုလဲအဲဝေဒနာအိုက်တာဆိုတော့ဒီဝေဒနာလေးကိုအိုက်တယ်လို့ဒီကနေပြီးဒီကရသိလိုက်ဒီကဝေဒနာလေးကအိုက်ကမာလေး
အဲ့ဒီလိုသိတာကဝေဒနာကဝေဒနာပေါ်တာကိုလို့ဒီကသိလိုက်ဒီကသိလိုက်တော့ပန္တိတန်နေသသေဝနာဒီမှုဝဲလိုက်တာကိုဒီပန္တိတကမှုဝဲပါလားမှန်ပါပါသဘောကျဝေဒနာကိုဝေဒနာမှန်သိမှန်ပါပါအဲ့ဒါပန္တိတကမှုဝဲနိုင်လားမှန်ပါပါဝေဒနာဝေဒနာမှမသိသေးဘူးလားမှန်ပါပါအဲဒီနေရာအဲ့လိုဒီနေရာနေပြီးနည်းနည်းလေးရွှေ့လိုက်တာပေါ့ရွှေ့လိုက်တာဒီဒုက္ခဝေဒနာလေးရှိသေးရဲ့မရှိတော့ဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပေါ်တာကတော့ဒုက္ခဝေဒနာလေးချုပ်မချုပ်ဟောဒါဖြင့်ဒီနေရာပေါ်ထဲမှာအဲ့ဒီဝေဒနာလေးကဒီနေရာပေါ်ပြီးဒီနေရာတိုင်းချုပ်နေတယ်ရွှေ့တဲ့စီပါသေးတယ်အမှအဲ့ဒီလိုဝေဒနာလေးကိုဒီတိုင်းနဲ့မိဝဲပြီးတဲ့ခါကနှလုံးသွင်းနေတဲ့ခါကျတော့ကိုယ်တဲ့ပန္တိတန်နိစ္စသုဝနာဖြစ်ပါတယ်တဘောကြဒါပဏိတံဖြစ်ဘူးလားဒီကသေဝနာမှုဝဲလိုက်တဲ့ပစ္စည်းဖြစ်ဘူးလားဖြစ်ပါဘူးဗျာဒါဖြင့်ဝေဒနာအနိစ္စတော့ဇာနာတော့ပတ္တတော့မိစ္ဆာဒိဋ္ဌိပဟိတိဆိုတော့ဒီမှာသမာဓိဒိဋ္ဌိဝိစ္စာဝင်လာမဝင်ပါဘူးလားဖြစ်ပါဘူးဗျာသမာဓိဒိဋ္ဌိဝိစ္စာဝင်လာတယ်ဆိုတော့ဒါကတည်းသိကြဘူးလားဖြစ်ပါဘူးဗျာဒါဖြင့်ဒီပါဠိတော်ကိုဒီဘက်ကပဏိတံနိစ္စဒီကသေဝနာသဘောကျဒါဖြင့်ဒီသေဝနာဖြစ်တဲ့အခါကျတော့ဧကမင်္ဂလမௌတ္တမံဆိုတဲ့ဥစ္စာဒီဘက်ကနိဗ္ဗာန်ရပါလေ။ဒီဘက်မှာဝေဒနာသိစရာတဏှာဥပါဒံကံလာသေးရဲ့။ကံမလာတဲ့ဇာတိဇရာမရဏမချုပ်ဘူးလား။ဇာတိမရဏချုပ်တာနိဗ္ဗာန်မဟုတ်လား။ဒါပြန်ဥဒ္ဓမာမြတ်ကသာမင်္ဂလာနိဗ္ဗာန်မင်္ဂလာမြည်သည်ဟောတိဖြစ်။ဒီဘက်မှာနိဗ္ဗာန်ပေါ်တာပါပဲကွာ။ဒါကြောင့်မင်္ဂလာကုတ်ဟောလို့ကျွတ်သွားတာတွေတော့တရားကျော်တို့ကအမြင်သာဘလို့ကြွမှန်းကမသိဘူးမသိပါဘူး။အော်ဒါဖြင့်ပန္နိတာနေသသေဝနာဧကမင်္ဂလမௌတ္တမ။မှန်ပါဗျာ။သဘောကျ။ဒီအလဲဟာပါတဲ့။အဲပန်ဒီကသေဝနာဒီဘက်ကပါတော့အမလေးမင်္ဂလာတော့ခုမှကြောက်တမုံကြီးပေါ်မှာချိန်လေးနဲ့ထိုးပြနေရတာ။အမလေးတွေကကျော်ဖြစ်မှဖြစ်ရလေ။ဒဂရမရေရေးမိရလားအမလေးဦးလာဘူးအသက်ဘယ်လောက်ရှိကုန်ဟုတ်တယ်ကျော်ပါ60ကျော်မဲတမုံကြီးဘာကူမ36ပြနေရတော့မရှိသေးဘူးမှန်ပါသေးပါလေအေးဒါကြောင့်တွေးတဲ့အချိန်မှာအမျက်ပါပဲတွေးတဲ့အချိန်မှာအမျက်ပါပဲတဲ့ဒီရေရယ်ဗျာရှင်များများကိုအိမ်သေးလည်းဖြစ်ပါလေဗျာဆောင်းလည်းကပ်ပါလေဗျာအားလုံးပစ္စည်းတွေလည်းအသိကြီးတည်ထောင်ထားပါလေဗျာအဲ့တော့ပြည့်ကလေးများရွတ်ခဲ့ပါဦးမင်္ဂလာတို့ရွတ်ပြည့်ခဲ့လားရေးပြီလားမင်္ဂလာတို့ရွတ်ပြည့်တော့ဟောလည်းပါရိသာရူမင်းမင်္ဂလာတို့ကိုရော်ရီကချီးမြှောက်ပြည့်ခဲ့တယ်တို့အိမ်တော့မင်္ဂလာရှိဦးမှာပဲဆိုတော့ကြသားလေးမွေးလဲမင်္ဂလာရုပ်ပြီးဖက်သမီးလေးမွေးလာလဲမင်္ဂလာမင်းဟောပါမင်္ဂလာတာသမီးမဟုတ်တဲ့တာသမီးလောက်လေကဘယ်လိုပါအတူနာစဘာလငံဖြစ်နေတာကြီးဘယ်မင်္ဂလာဟောပါပါလို့အတူနာစသာသမီမဟုတ်တာဟုတ်ကြီးလေးလေးမြီးမဟုတ်တာဟုတ်အဲ့ဒါဘယ်နဲ့ပါဠိတော်ထဲသွန်းတော့ဘယ်ထဲသွန်းမလဲမင်္ဂလာဟုတ်ကြလားဟုတ်ပါဘူးဗျာအမင်္ဂလာကွာဖြစ်ဟဲ့ဣဒ္ဓမင်္ဂလာမဟုတ်တမမြတ်တမင်္ဂလာဖြစ်ရမယ်ဆိုတဲ့ဥစ္စာခင်ဗျားတို့ကမမြတ်တဲ့တရားဖြစ်နေဖြစ်ပါဗျာဒါမင်္ဂလာကုတ်ယူမလို့တော်တို့အိမ်ကံကောင်းတာလို့အမဝေါများသာလိုက်သေးတယ်သဘောကျဗလားကဲကျော်ရယူပုံကြီးရတယ်အဲဒါကတည်းကရယူတယ်ယူခဲ့ပြီဥပအောင်ကြီးကခုမှဖုံးပေးမနေနဲ့မရတော့ဘူးမရတော့မရတော့ဘူးဒီယူချက်ကတော့တန်းနေတယ်ဒါတော့မှရှိယူလို့ဆိုတန်းမှသတ်ပါမလားဆိုတာကဲခါရအောင်မှမကဲခါရအောင်မှအရေးရှိဒီဥစ္စာကတောင်းလေတိုက်လေခင်ဗျားတို့ကဆိုးလေလေဟုတ်ပါဘူးလေနေနေဗလားတောင်းပြီဒါပြန်ဒကာဓမ္မတို့ဝိပဿနာလုပ်တဲ့အနိစ္စဒုက္ခအနတ္တရှိတာကိုအနိစ္စဒုက္ခအနတ္တပဲလို့သိတော့ဘို့ဒီသိတဲ့တရားကဒီအနိစ္စကိုမှုဝဲတာလေဒါကြောင့်ပန္နိတာနိစ္စသေဝနာသဘောကျဒါကပန္နိတာတရားဖြစ်သေးဘူးလားပန္နိတာဆိုတော့ပုဂ္ဂိုလ်ကပန္နိတာလားတရားကပန္နိတာလားအဲတရားကပန္နိတာဖြစ်နေတဲ့ဥစ္စာခင်ဗျားတို့ကပုဂ္ဂိုလ်ယူနေလို့ခဲ့နေပုဂ္ဂိုလ်ယူနေဒိဋ္ဌိပဲတန်သွားရောသိရမလားဒါဖြင့်ဒီဥစ္စာဘယ်ပါဠိတော်တို့သွင်းကြမလဲပန္နိတာနိစ္စဒါတွေကဖြစ်တဲ့ဆိုတော့ဘယ်လဲသွင်းကြအောင်အဲဖြစ်တဲ့ကိုမှုဝဲပါဒါကအေကြမင်္ဂလာမௌတ္တမံဆိုတဲ့အတုမရှိတဲ့နိဗ္ဗာန်ရမှန်ပါဘုရားသဘောကျလား
့ဘာအောင်ရေဒီနေ့ဗာတက်ခရရုံမင်းခင်ဗျာရွာတဲ့ရှက်ရှက်တယ်လို့မပြောနဲ့နော်မင်္ဂလာဆုံးတက်ခရတယ်လို့သွားမပြောဘူးငါရှိတာဒီကမင်္ဂလာဆုံးခေါင်းကဖြူရတယ်မင်္ဂလာဆုံးနဲ့ရှင်ငါတော့ရွာတဲ့ခက်ချီသေးရဲ့ခင်ဗျာတရားတွေသွားပြီးလိန်ပြီးကြတာမနေနဲ့ဘူးဘုမာပဲမင်္ဂလာဆုံးရှင်းမိတယ်လို့ပြောရင်းမိလားဘုမာပါတော့မင်္ဂလာဆုံးရှင်းမိတယ်ဆိုတော့မင်္ဂလာဆုံးကနိဗ္ဗာန်ရောက်တဲ့တရားမင်္ဂလာဆုံးဟောလိုက်လို့จิตတောင်းဝင်တဲ့ပုဂ္ဂိုလ်တွေနဲ့လားနဲ့ပါဘူးအခုတော့ခင်ဗျားတို့ကမင်္ဂလာဆုံးရွတ်ဒကာကျွယ်တို့ကရွတ်တာရွတ်နေတယ်အလုကမင်္ဂလာဆုံးအလုကိုတော့ကိုယ်ကရွေးရမယ်လားမှုဝဲရမယ်လားမှုဝဲပါဟောဥပါဒ်ဗျာဥပါဒ်ဒါကဥပါဒ်လားမှုဝဲပါဗျာသေဝနာကိုဗျာပါဏိတာနဲ့ဆိုသေဝနာပါဏိတာနဲ့ဆိုပညာပညာသဘောဖြစ်တဲ့တရားတွေသေဝနာမှုဝဲရမယ်မှန်ပါဗျာဟုတ်ဘူးလားဗျာရွေးရမှာလားသေမှုဝဲရမှာလားမှုဝဲပါဗျာဟောဒီကဖြစ်ပြက်ကိုပို့ဖြစ်ပြက်ကိုတဲ့ဟောဒီမဲ့နဲ့မှုဝဲပါသာမာဧကမေလာမုဒ္ဓမံဖြစ်မယ်လို့မဆိုဘူးလားဟုတ်ပါဘူးဘုရားအိုးတခါကျွယ်တော့ကပေါက်သေးလင်းသေးလုံနေတာမှန်ပါဘူးဆေးကပါသေးတော့ပေါက်သေးတယ်ဘယ်ကျွယ်တော့ဘယ်လိုသုံးချလဲတော်တော်ဝေဒနာနဲ့ဝေးပါသေးရောက်ပြန်ပါရောက်ပြန်ဖြစ်နေတယ်ရိပ်မိကြလားအမလေးတို့ဆရာဘုန်းကြီးနဲ့တို့ကုမတွေ့ရလို့တော်တော်သေးရဲ့မျက်မှောင်ရယ်သဘင်သာစီလဲလူမလူဘူးกว่าတယ်ကြာနေတာသဘောပါတာပါ gain ဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုံးလုံးမှသာလဲပန္ဒိတာလဲဝိနည်းမှာဝိဇ္ဇာဥဒ္ဒဘာတိဖြစ်ပါတယ်ဝိဇ္ဇာဥပ္ပစီရိလဲဖြစ်ပါတယ်ဝိဇ္ဇာဆိုတဲ့ဥစ္စာဒီအဝိဇ္ဇာထွက်ပြေးတာအဝိဇ္ဇာထွက်ပြေးတဲ့ခါကျတော့ကိုယ်တည်းဒီမှုဝဲမှန်တဲ့အတွက်အဝိဇ္ဇာထွက်ပြေးတယ်ဆိုတော့ဒကာဓမ္မတို့မိုက်တက်တဲ့တရားဝင်နေနေလေးရတယ်မနေနိုင်တာတွေဘာဖြစ်လို့မနေနိုင်တာတော့ဆိုလို့ရှိရင်ပညာရှိတရားရောက်လာလို့ပညာမဲ့တရားထွက်ပြေးရတယ်ဆိုတာရိပ်မိပါဒါဖြင့်ဒကာဓမ္မတို့ယနေ့ကစပြီးအိတ်တမကြံလို့ရှိရင်ဆရာဘုန်းကြီးကဗာမာတဲ့ပါဏိတာနဲ့ဆိုသေဝနာရင်းတော့ဒါလေးနဲ့တက်ဆက်သမ္မာပါဏိတာနဲ့ဆိုအိမ်တက်မှကြံလို့ရှင်ဘာရွေးရမလို့အဲ့ဒါလေရွေးရုံနဲ့ပြင်းနဲ့ရွေးရုံနဲ့ဒါလေးသတိထားလိုက်ပါပဏိတာနဲ့ဆသေဝနာဆိုတော့ဖြစ်ပြည့်ရှုနေရမလဲဖြစ်ပြည့်ရှုပြီးအိမ်တက်ရမလဲဆိုတော့ပဏိတာနဲ့ဆသေဝနာမဖြစ်ဘူးလားဖြစ်ပါဗျာအဒီလိုဆိုလို့ရှင်ပြန်အိမ်မလေးက3တိ3တိအမြောက်ပါအိတ္တမေလမုဒ္ဓမဆိုတော့သောတာပတိမေရနိုင်တယ်ခင်ဗျားတို့ခုအုတ်တေသာပေါင်းကုန်တဲ့နိဗ္ဗာန်မရဘူးဖြစ်ပါဗျာအနန္တတက်တဲ့ဟမ်ဥဒေရာပေါင်းကုန်တဲ့တရားကျော်လေးများလိုက်ကြည့်ရင်လည်းဘယ်နဲ့များနေကြလဲဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဥဒေရာပေါင်းကုန်တဲ့နိဗ္ဗာန်တော့ဖြင့်ဝိပါဒဘာကြောင့်တော့ဆိုတော့ဆိုအာသေဝနာဇဗာဒနာသဘောကျအာသေဝနာဇဗာဒနာဆိုတာရေးမိပါဘုရားအဲလူမိုက်သွားသွားနေလို့သွားပါဘုရားဘယ်နဲ့ဆိုကြလူမိုက်သွားသွားပါဘုရားလူမိုက်ဆိုတာဒီဓမ္မတွေလေးသလားပေါ့သလားလူလိမ္မာဆိုတော့ဒီကောင်းရဲ့ပြမြေရှုနိုင်တဲ့ကိလေသာပါတော့ဟင်အဲ့ဒါကြခင်ဗျားတို့ဥဒ္ဓိပေါ်နာကိုယ်တတ္တိပေါ်ပြီပေါ်ပါပါလေးလုံးလို့လေးလုံးငါအောက်လန်းဓမ္မဆိုတာဘာမှမတွင်းနဲ့တော့ပါပါရှင်းရနေဘူးလားပါပါတကယ်ကျဒီကရှိပြောင်းဦးပြတကယ်သိကောပါပါဦးပါအောင်လို့အိမ်တက်ကန်ဒီဘာလို့ကပါတော့냐အဲကိုယ်ခန္ဓာကိုဖြစ်ပြက်လုပ်ပြီးဒီကလာပြတ်ပါကိုယ်ခန္ဓာကိုဖြစ်ပြက်ကသေဖြစ်ပြက်သေဝနာကမဲ့သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ပန္တိတာနိစ္စကဥပဒရာရှိတဲ့ညာသေဝနာကဖြစ်ပြက်ခန္ဓာတွေကရုပ်ဖြစ်ပြက်နာမ်ဖြစ်ပြက်ဝေဒနာဖြစ်ပြက်အဲ့ဒီဖြစ်ပြက်ခန္ဓာကိုယ်တွေကဖြစ်ပြက်ရှိတာကမဲ့ဒီတိုင်းမနေဘူးလားဒီလိုဆိုရင်ဒီဝေဒနာပစ္စယတဏှာဥပါဒံကံလာသေးရဲ့ဟောမိုက်တဲ့တရားတွေသွားကုန်မသွားဘူးလားမိုက်တဲ့တရားတွေသွားကုန်တဲ့အခါသူတို့ချုပ်သွားတဲ့တဏှာဥပါဒံကံချုပ်လိုက်ရင်ဟိုဘက်ဇာတိဇရာမရဏချုပ်တာနိဗ္ဗာန်မဟုတ်လားအဲ့ဒါကအိဒမင်္ဂလာမုဒ္ဓမဒါဖြင့်ပါဏိတလာလို့ရှိရင်ဖြင့်တဲ့ဘာလဆိုတဲ့တရားပြေးပါဏိတလာရင်ဘာလပြေးတယ်ဘာလပြေးတဲ့တွေ့ဘာလနိုင်ငံမှာလွတ်တဲ့နိဗ္ဗာန်ကိုရောက်တယ်ရတယ်ဆိုတာတရားသိသေးကြဗလားဟောမှာရတော့တရားဓမ္မတွေမနစ်ကတရားဆက်ကိုဟောဖို့ပဲ
နိဗ္ဗာန်ကိုရှင်းရှင်းကြီးပြဖို့ပါပဲတို့တော်လည်းမင်္ဂလာတော့မကြည်တာနဲ့ဒီဒကာရမတွေအောက်လဲပေးနေရလို့မှန်ပါပါဘုရားမြေကြီးကလားအမလေးတို့ဒကာရမတွေတရားဟောလာတယ်လဲကြာလာမင်္ဂလာတော့မေးကုန်လို့တဲ့ဒါကခမည်းတော်လည်းချက်တည်းမရှိဘူးဗျာပြုတ်လည်းထပြောနေရတာတော့မောတယ်မှန်ပါပါဘုရားနောက်ဒီလိုမလုပ်ကြပါနဲ့မှန်ပါပါဘုရားမြေကြီးကလားကဲဒါပြင်ဒကာရမတို့အသေဝနာစဘာဝနာဆိုတာအင်းကြတော့ယောက်ျားပဲသွားတော့သားပဲသွားတော့သမီးပဲသွားတော့ဆိုတာဘာတော့ယောက်ျားမင်းမရှိရလားမရှိတာကိုအရှိရှင်လို့ကိုငါမရှိဒီလိုဖြစ်ရတာကြီးပဲလို့ငါလုပ်လိုက်သေးမလာဘူးလားလာအဲ့ဒါလေလာတိုင်းလာတိုင်းအော်အသေဝနာစဘာဝနာဧကမင်္ဂလမုဒ္ဓမာမဟုတ်နေကမင်္ဂလမုဒ္ဓမာဖြစ်သွားတယ်နေကမင်္ဂလမောဧကဤတရားသည်ဥဒ္ဓမာများသည်နာဟောတိမဖြစ်တော့ဘူးသဘောကျခင်ဗျားတို့ကတခုတည်းရတာဧကမင်္ဂလမုဒ္ဓမာကိုအိမ်ကြလိုက်ခြင်းဖြင့်နေကမင်္ဂလမုဒ္ဓမာကိုရုပ်ပေးရုပ်ပါဘူးရင်းနေလားနေကမင်္ဂလမောဧကဤတရားသည်မင်္ဂလမင်္ဂလမဟုတ်သည်ဟောတိဖြစ်သဘောကျလားမင်္ဂလမင်္ဂလသည်နာဟောတိမဖြစ်တော့ဘူးသဘောကျ။ဩရဒါနဲ့အဲ့ဒီလူကကပြေလန်းကြိုင်တာရုပ်ကအာလုံးလို့သုံးတာပြဲနေလို့။အဲဒီကကျတော့ဒီလိုလူတွေကပြေပါနေတယ်အိတ်ထိုးပဲထိုးနေ။အဲမညှိုးစင်နေနေပါလိုက်သေးတယ်။ဒီတဲ့ကိလေသာဘုကလောင်းနေတယ်မညှိုးစင်နေလို့ဘေးကလည်းအော်သေးတယ်။အမလေးဒုက္ခမှမပြောပါနဲ့တော့။ဒကာဓမ္မတွေရိမ့်နေဗလား။ဒါဖြင့်ဒီတရားကဝိပဿနာတရားမှဟုတ်ပါရဲ့လား။ဟုတ်ပါရဲ့။မင်္ဂလာတို့ဟာလေဝိပဿနာတရားမှအစ်စ်ဖြစ်ပါဗျာ။ပန္တိတဆိုတာခမည်းတော်သံဃာရှိတဲ့ဝိပဿနာမဲ့ကိုဆိုပါတယ်။မှန်ပါဗျာ။သဘောကျလား။ဒီဘက်ကဖြစ်တဲ့ဒီသာဖြစ်တဲ့အမှုဝဲရနိုင်တရားလို့ဆိုပါတယ်။မှန်ပါဗျာ။ပန္တိတနိစ္စသေဝနာပါ။မှန်ပါဗျာ။သဘောကျလား။ဖြစ်တဲ့ကမှုဝဲရနိုင်တရား။မှန်ပါဗျာ။အဲဘယ်သူမှမှုဝဲနိုင်လို့ပညာရှိတရားမှသဘောကျလား။ဘယ်တရားမှမှုဝဲနိုင်ပညာရှိတရားမှဒါပြန်ပါဠိတော်နေသသေဝနာရှေ့ဆက်ရစွာဧကမင်္ဂလမုဒ္ဓမာအဲ့ဒါကတော့နိဗ္ဗာန်ရတာတဲ့သဘောကျဒါကြောင့်မင်္ဂလကိုဟောလိုက်တော့တခါကျွဲလို့ကျွတ်တော်ဝင်တာနည်းလားမင်းတွေကြောင့်ဝင်တယ်ဒီလိုမှုဝဲကိုမှန်သွားလို့သဘောကျသူတို့ကအလုံးလုံးတာမှန်သွားလို့ဗျအဲတောက်ဆေးတောက်ဆေးမှန်သိပြီးတောက်လိုက်လို့ကိလေသာယောဂတွေပြောက်သွားတယ်ခဏလေးကတော့သောက်သေးလိမ့်သေးလုံနေတဲ့တဲ့ကိလေသာယောဂမဖြုတ်ဘူးဖြုတ်သေးရဲ့ဖြုတ်ပါဘူးခဏလေးတခါကျဆေးတောင်မှကူးမှပဲတော်တော်လေးဆေးကရွေးရွေးတတ်တဲ့နည်းလေးရရကြဗလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ကဲအသေဝနာစဘာဝနာမဖြစ်အောင်ခင်ဗျားတို့ပြောပါမယ်အိမ်ရောက်လာတဲ့ခါကျလို့ရှိရင်ဖြင့်ဘ ᱹ ဘယ်သွားတော့ဆိုတဲ့မေးချင်တဲ့စိတ်ကလေးလာလို့ရှိရင်လေမင်းရဲ့စိတ်ကလေးကသက်္ကာရိရှိကိုပြန်ပါဘုရားငါသမီးပဲသွားပါလိမ့်မလို့ဆိုသက်္ကာရိရှိကဥသိပါဘုရားအဲ့ဒီဥသိတဲ့စိတ်ကလေးကိုပေါ်ပေါ်ချင်းပါလို့ရအောင်ဖြစ်ပြည့်ရှိလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ပန္တိတနိစ္စသေဝနာဖြစ်တယ်ဘုရားပန္တိတနိစ္စသေဝနာဖြစ်တာပဲဘုရားဒါပြမကောင်းတဲ့စိတ်လာတိုင်းလာတိုင်းကောင်းတဲ့စိတ်လာတိုင်းလာတိုင်းဖြစ်ပြည့်ရှိရင်ဘာဆိုကြဘုရားပါဏိတာနိစ္စသေဝနာဖြစ်တာကြီးပဲ။ဒါကြောင့်ဘုရားကသရကစိတ်တန်သရကစိတ်တန်နဲ့ဝဇာနာတိလောဘစိတ်လာလည်းဖြစ်ပျက်ရှုကွာ။ဒေါသစိတ်လာလည်းမောဟစိတ်လာလည်းကုသိုလ်စိတ်လာလည်းအကုန်ရှုကွာ။နင်မလို့ရှင်မရှုမီအဝိဇ္ဇာရှိသေး။မရှုမီအမိုက်ကြည့်ပဲဆိုတာကိုရိပ်မိပဲ။ဒါဖြင့်တရားဓမ္မတို့အလွန်ကျေးဇူးများပြီလို့ဆိုတော့မင်္ဂလာတုတ်ဟာတခါကျွယ်ပေါ်လာပေါ်လာပါဗျာဒီနေ့ဘာညာရတဲ့နေ့တုန်းလို့ပြောတော့ရတ္ထဘူတညာရတဲ့နေ့ပါဗျာဒီနေ့ဘာညာရတဲ့နေ့ပါဗျာရတ္ထဘူတညာမြန်မာလိုပြန်တော့ပါတယ်ဟုတ်တိုင်းမှန်စွာသိတဲ့ညာအရင်တော့ဒီညာမရခင်တော့မဟုတ်တာသိတဲ့မိစ္ဆာညာသဘောကျဒါဖြင့်အသေဝနာစဘာဝနာကိုရှောင်၍ပါဏိတာနိစ္စသေဝနာကိုဆောင်၍သူရဲ့ကိုဆောင်ခဲ့ပြီရှိတော့ဧဒမင်္ဂလမုဒ္ဓမဟာနိဗ္ဗာန်ကိုဟောတာသဘောကျဒါဖြင့်ဒကာဓမ္မတို့ခမည်းတော်နေရခိုင်းရတာလေဒကာကျွဲတို့ကအကျင့်သားကအတော်လွဲလာခဲ့ကုလားကုလားလည်းလွဲခဲ့လွဲပါဗျာလွဲတယ်တဲ့အိမ်တက်မှာဘယ်လိုစဉ်းစားရမလဲ
ဘယ်လိုနေမှဘယ်လိုထိုင်မှဇာလင်ပါဏိတာနဲ့စသေဝနာပေါ်မယ်ဆိုတာကမသိတော့ဘာဝင်ထောက်လျှောက်ဖြစ်နေထောက်လျှောက်ဖြစ်ပြီးဒီကကနေတော့ဒကာဓမ္မတွေမှာတဲ့ဩဘယ်များတို့ဒီရှေ့ရှုနေပါလိမ့်မလို့ဆိုတော့အသေဝနာစဘာလနာဆိုတော့မမိတာရသာသမိသာသမိကိုသာသမိရဲ့လို့ပြောနေကြမယ်သာသမိရဲ့လို့နှလုံးသွင်းနေကြမယ်ဆိုတော့အဝိဇ္ဇာမလာဘူးလားမလာပါဘူးဒါဝိဇ္ဇာဖြစ်ပြီဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียကဲကိုလိုပြောကြသူဇာတိဇရာမရဏမသွားဘူးကဲမှီဝဲလွဲတော့ခါကြတော့ဟိုနေတမင်္ဂလာမုဒ္ဓမဧတံဤတရားဖြင့်မင်္ဂလာမေတိနဟောတိဖြစ်ကုန်ဖြစ်တော့ဘူးပါအပယ်သွားပြီမသွားသေးဘူးလားဒါပါတော့မမှီဝဲတဲ့တာဟုတ်မမိဝဲပြန်တာမိဝဲတဲ့တွေ့တခါသိရေနေတောင်းမင်္ဂလာမုဒ္ဒမဖြစ်ပြီကဲမိဝဲပြန်တာဆိုတော့ခန္ဓာငါးပါးတွေကတရားဓမ္မတွေကိုယ်ခန္ဓာရှုရှုသူများခန္ဓာရှုရှုရှုတဲ့အခါကျတော့ဘုတဲ့ဒီမှာပဏိတာနဲ့ဆိုသေဝနာမဖြစ်ဘူးလားပဏိတာနဲ့ဆိုသေဝနာဆိုတော့မသေဝနာကဖြစ်ပြဲဟုတ်လားဟာပဏိတာကမဲ့သေဝနာကပဏိတာကမဲ့သဘောကျလားအဲ့တော့မဲ့လာတယ်ဆိုတော့သူကလေးကောကပဏိတမိဝဲဆိုတော့ဒကာဓမ္မတို့လူမက်ကလူမက်ဖြစ်တဲ့တဏှာဥပါဒံကံတွေကမသေးဘူးလားဟောလူမက်ဖြစ်တဲ့တဏှာဥပါဒံကံတွေကဒီကြသေးသွားတဲ့တွေ့ဒီဘက်မှာအေးတော့မင်္ဂလာမုဒ္ဓမံဆိုတဲ့နိဗ္ဗာန်ရရမရလိုက်ဒါဖြင့်ဒကာဓမ္မတို့ပညာရှိသည်အနိစ္စဒုက္ခမိဝဲသောကြောင့်ပညာမဲ့တရားချုပ်ပြောက်ပြီးဒီကာလဒကာဓမ္မတို့နိဗ္ဗာန်ရောက်ဟောဟောကြတာဖရာကပညာရှိသည်မှီဝဲလိုက်တဲ့အိဋ္ဌာကိုမှီဝဲသောကြောင့်ဟုတ်လားဘာလို့ဖြစ်တဲ့တရားတွေချုပ်ယူသဘောကျလားနဲအိဋ္ဌမင်္ဂလာဗုဒ္ဓဘာသာဖြစ်တဲ့နိဗ္ဗာန်ကိုရသည်သိသိချာချာဟောတာဒါလေးသင်္ချေနဲ့ကဘာသင်္ကာရပါလုံးဖြည့်ဆည်းဖို့လို့ရတယ်ပါရမီဉာဏ်နဲ့ဟောတာလွယ်ကြလားဗျာလွယ်ပါဘူးဗျာအဲ့ဒီမှာဒီအမတားမကိုတော်ကြီးကနာသေးရမတော့မပြောက်မရှိရတဲ့ဆေးကွာနာသေးရဒီဘ누구တောက်တောက်ပြောက်တဲ့ဆေးကွာလေးပင်ချင်းဝါရင်ဖော်ဆက်ထားတဲ့ဆေးကွာဩဇာတအရှိဆုံးဆေးကွာကိလေသာနာတွေအကုန်ပြောက်ခန္ဓာနာတွေအကုန်ပြောက်ဆိုညာဆိုလဲခမည်းတော်ကလိမ့်သေးလုံနေတယ်တောက်သေးရမဖြစ်လားဘယ်နဲ့ဖြစ်နေရလိမ့်သေးလုံပါဗျာဒါကတည်းလိမ့်သေးလုံနေတော့သေးကပါသေးတယ်သေးကဝန်းနဲ့ဟရိယဝတိပေါ်မှာရောက်ရမယ်သေးဟရိယဝတိပေါ်မှာဒီညံပေါ်ရမှာသဘောပါလားအဲ့တော့သေးကပါသေးတယ်အဲခင်ဗျားတို့ကဩဒါပြန်နာနဲ့သေးကဝေးနေမဝေးဘူးလားအဲ့ဒါကြောင့်တဲ့ခင်ဗျားတို့ဘုရားဆူဆူချွတ်လို့မကျုပ်ဘူးဆိုတာကိုယ့်ကိုယ်ကသေးလွဲနေတယ်တောက်သေးတောက်သေးနေရမတော့လိမ့်သေးတယ်ကွာသုံးညံသုံးတယ်မှန်ပါဗျာတခါတည်းကျတော့ဆေးမမြသုံးလိုက်သေးတယ်အဘိဓမ္မာကဘာဏာဆေးမသုံးလိုက်သေးတယ်မှန်ပါဗျာဆေးမသုံးတာကတစ်မျိုးဟုတ်လားအသုံးမတဲ့တာကတစ်မျိုးဤကဲ့သို့သောနေ့တွေကြောင့်ဒီပါဠိတော်ဒီတဲ့ဒကာဓမ္မတို့ဆက်နှစ်ကြံရညာတော်လဲနိဗ္ဗာန်ကူခေါ်လိုက်လို့လက်တည်းအကုန်ကျွတ်မကြုတ်ဘူးလားကြုတ်ပါဗျာဘယ်နဲ့ကြုတ်မှာပေါ့ဗျာဒီကြည့်ပါလားပါဏိတာနိသသေဝနာဟုတ်လားဒီဘက်ကဘာလို့ဖြစ်တဲ့တဏှာဥပါဒံကံတွေကမထွက်သေးဘူးလားအေးဒါပြန်သူ့ချုပ်သွားလိုက်တဏှာဥပါဒံကံချုပ်ဆိုလို့ရှိရင်ဇာတိတရာမရဏချုပ်တာဘာခေါ်မလို့ဟုတ်ပါဘူးအစာဦးသုံးတော့ဘယ်လဲသုံးမလို့အေးတောင်းမယ်လားဘုဒ္ဓမံသွားဖြစ်တယ်သဘောကျဒါပြန်နိဗ္ဗာန်ရောက်တရားဆိုတာသိကြပါလားဒါပြန်ဖြစ်ပြက်ကမှီဝဲရမယ်တရားရှုတာကမှီဝဲတတ်တဲ့ဉာဏ်ဤခန္ဓာရဲ့ပေါ်စီရမယ်မှီဝဲရတရားကဖြစ်ပြက်မှီဝဲရမှာကဉာဏ်ဟုတ်လားအဲ့တော့ပညာရရှိပပဏိကဆိုတဲ့တရားလာလို့လူမိုက်ဆိုတဲ့တရားတွေကတဏှာဥပါဒံကံပေးတာသဘောကျအဲ့တော့သူသေးသောကြောင့်အေးကြမင်္ဂလာမုဒ္ဓမံဆိုတဲ့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်သူရမြတ်တာများရှိသေးရလားအဲ့ဒါဒီအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ရတယ်ဆိုတာသိကြပါလားသိပါပါဗျာဒါပြန်ဒီကရှိကိုပဏိတာနိသသေဝနာဆိုတာဖြစ်ပြည့်ရှုလာခိစိတ်ဖြစ်ပြည့်ရှုတာပါဆိုကြယောက်ျားတွေမိန်းမတွေဖြစ်နေမှလည်းဆိုနော်ဖြစ်ပြည့်ရှုနိုင်လို့ရှိရင်ရှင်းမလားဒါတော့ဆိုရင်ခင်ဗျားတို့မင်္ဂလာသုံးနေပဲနိဗ္ဗာန်ရောက်တော့ပါပြီ
ကကြီးရောက်တော့ဗလားရောက်တော့ပါဗျာရှင်းပြီနော်ကဲဒီရင်တော့ပါအောင်